ဒီနေ့ပြောမှာပေါ့ဒီစားတော့ဆိုင်ပေါ့နော်အဲ့ဆိုအရင်ဆုံးသိရမှာစားတော့ဆိုင်ဆိုတာကချမ်းသာလို့ခေါ်တယ်ပေါ့နော်အဲ့ဒါကိုတော့အရင်ဆုံးသိရမယ်အာ你在哪里工作呀我在餐厅工作ဆိုအဲ့လိုလေးပြောတတ်ရမယ်နော်在ကကြတော့မာမာဆိုတာတွင်အဲ့ဒါကြောင့်များသောအဖြစ်ကသရုပ်မှာကြတော့ဟိုပါပေါ့နေရာပြပုတ်ရဲ့အရှိမထားရမယ်နော်在餐厅ဒီဟာကစာအုပ်တွဲရဲ့ရှိပါတယ်နော်ဟို zero basic series ပေါ့အခုကတော့ဒီမှာရောက်နေတာကစားသောက်ဆိုင်တိုင်းရောက်နေပြီအနောက်မှာတော့၄ခုလောက်ပဲကျန်တယ်ပေါ့နော်အရှိကဟာဆိုအေးအေးဆေးဆေးစာအုပ်နဲ့ကြည့်လို့ရပါတယ်ဒါပေမဲ့စာအုပ်ကကြ black white ဆိုတော့လေသူကတသောင်းတော့ရှိတယ်နော်ဟို short video မှာတင်နန်း video မှာဟိုဖုန်းနံပါတ်ရှိပါတယ် viber လေးမှာတစ်ချက်လောက်ဆက်သွယ်ပေးပါနော်ဟုတ်ပြီနံပါတ်1ကကြာစားစရာဆိုလို့ရှိရင်အကျန်းအဖြစ်ကဘယ်လိုပြောလဲဆိုတော့吃的东西လို့ပြောတယ်เนาะ吃的东西အဲ့ဒီထဲမှာ东西ဆိုတာကလေတရုပ်မှာကပစ္စည်းဆိုတာလည်းဟုတ်တယ်ပြီးကျန်တဲ့နေရာမှာပေါ့เนาะဆဲဆိုတဲ့အချိန်မှာလည်းသုံးကြတယ်အဲ့လိုဆိုတော့ဒါကြောင့်မို့ကိုကလေအများကြီးတော့မမတ်တင်းနဲ့ဒီအထိကတော့ဟိုအရှိမှာကရိယာသလုံးအနောက်မှာတအဲ့ဒါ东西ဆိုတာကအဲ့ဒါကစားစရာလို့ပြောတာဥပမာဒီစားသည်ဆိုတဲ့နေရာမှာယုံလို့ပြောင်းလိုက်တယ်ယုံတဲ့东西ဆိုအဲ့30ရာဖြစ်သွားရောအဲ့အဲ့လိုပေါ့เนาะမတူတဲ့စကားလုံးနဲ့ပေါင်းလိုက်ရင်တော့သူကနည်းလေးတော့ဟွာဖြစ်သွားတယ်အဲ့ဆိုတော့ကိုကဒီမှာမှတ်ထားလိုက် menu ကြတော့菜单吃爱菜的安单菜单ပေါ့เนาะစာရန်给一点盐စာနည်းနည်းပေးပါနောက်တစ်ခုကငန်တာရှီယန်ရှန်ဟန်ရှန်哦你们的汤很咸ဟင်းရဲ့အရန်ငန်နေတယ်ပေါ့เนาะသူရော opposite ကပေါ်သည်ဆို的安淡啊的安淡哦这个菜炒的有点淡ဒီဟင်းကြော်ပေးတာနည်းနည်းပေါ်နေတယ်เนาะအဲအဲ့လိုပေါ့เนาะအဲဆိုတော့淡နောက်တစ်ခုက汤ပေါ့ဟာအဲ့ဆိုဟင်းရည်ပေါ့နော် the ang tang ပေါ့နောက်တစ်ခုကဆက်သီးဆိုရင် le a la ဒါပေမဲ့သူကများသောအားဖြင့်ကအဆက်လို့ပြောရမှာလေအဲ့ဆို la the အနောက်မှာ the လေးတော့ထည့်လိုက်你喜欢吃辣的吗အဆက်ကြိုက်ပါသလား la the နော်ချင်းသီး酸酸酸အဲ့ဒါကြောင့်အချင်းဆိုလို့ရှိရင်လည်းပဲ酸的 the လေးထည့်ပြရပါမယ်နော်啊给一点酸的啊请你奶奶背吧哎哎喽不喏酸的。然后这个话叫秋的所以说就是甜不喏啊说了甜说了个秋的啊说秋的所以说甜的喏甜的啊秋啊秋甜的喏然后这个话叫了โอเคป่ะနောက်တစ်ခုကကြတော့ဒီသူကဝတ်သားပေါ့เนาะအဲ့ဆိုဝတ်သားဆိုတော့ကျူးရုပ်ပေါ့เนาะကျူးဝတ်သားဆိုတာကရုပ်ကျူးရုပ်အမဲသားညိုရုပ်ညိုရုပ်အကြောင်းနွားနို့ဆိုလဲညိုနိုင်เนาะညိုနိုင်ပြီးလို့ရှိရင်ဘဲသားဆိုရင်ရာရုပ်ရာဆိုတာရာဇီဆိုတာဘဲပေါ့เนาะအကြောင်းရာတန့်ဆိုတာဘဲဥပေါ့เนาะရာတန့်ဟုတ်ပြီစိတ်သားယောင်ရုပ်ယောင်ရုပ်羊肉这大鸡肉喏鸡鸡肉喏好比明年要地嘛生生里东西的喏比如特色没喏这五个加入来读啊鸡蛋喏啊说了鸡蛋哎鸡肉鸡蛋好比那比如不送加入虾虾哦是嘛东噶没说我嘛啦没得有得靠多虾米说啦你得没铺嘞不送炒啵喏哎叫不送虾然后如果叫包子包子包子啊我想吃包子包子啥钱嘞拍头叫做饺子包子是对有的叫你要多少片咖喱拍头过盐啥家嘞你喏啊说啊口我的地他们饺子煎东皮大蒜大蒜这顿皮啵对吧皮说的是个龙龙嘛包啵喏对呀口我的大蒜然后如果叫的加糖糖เนาะ糖တခြားလုံးလို့လည်းပြောလို့ရတယ်အဲဆို糖果ပေါ့糖နောက်တစ်ခုကကြာရှာလကာရေပေါ့醋เนาะ醋醋醋醋ပေါ့နောက်တစ်ခုကကြာတော့ငရုတ်ကောင်းမုံပေါ့เนาะ胡椒粉တကယ်ဆိုရင်သူက粉ဆိုတာကမုံเนาะ粉အဲဆိုတော့胡椒ဆိုလို့ရှိရင်ငရုတ်ကောင်းကိုပြောတာเนาะငရုတ်ကောင်းမုံဆိုတော့သူက胡椒粉ဖြစ်သွားတယ်နောက်တစ်ခုကထုတ်တယ်ပါစင်ယူတယ်ပေါ့เนาะတအားတာ包包打包打包我要打包啊
一份饺子啊，拍头的不会老八岁有没？然后如果叫妈呢，妈多呢，妈老呢，啊说别不。然后如果叫多不要路来东路亚嘞，喏，我们你不要去，妈多呢，别去，喏，别。然后如果叫他的、店的、菜的，那个是嘛，店里的放呗，喏，他的放啊，店的放，菜的放，我不放辣的，我什么菜不，喏，放。好比什么？啊，说基业结之肮脏，结账，我想结账，什么？喏，结账。哎呀的，他就来和结账阿嫂买单，路来表价嘞，买单，服务员买单，啊，服务员结账，服务员多少钱？哎，没有没有东路亚吧嘞，喏，哎呀的，味道啊，味道啊，味道怎么样？哎呀的，不如嘞喏，味道。然后如果讲垃圾的新鲜啊，这个鱼很新鲜，第二个一样垃圾的很好吃，新鲜不喏，不干喽碗碗，不干别盘子盘子喏碗盘子，阿言松的明明嘞的么样无所露馅，阿言松的嘛这边看哪哪，比露馅嘛哪个我家里有三哪套没喏，阿拉不比了就是把里面喏，好比那不这个。menu ခဏပေးပါဘာတွေရှိလဲဆိုတော့ခဏပေးကြည့်ရှာပို့ပြီးရင်ကြည့်အောင်ဆိုတော့ချင်းလို့ထည့်လိုက်တာပေါ့เนาะချင်းကြည့်ရှာ menu ไฉนချင်းကြည့်ရှာไฉนဘာတွေရှိလဲဆိုတော့ဘာရှိလဲဆိုတော့ရောစမောလေเนาะရောစမောပဲရောอ่ะစမောရဲ့အရှိမထည့်မယ်နောက်တစ်ခုကတွေကြတော့ share ဖြစ်သွားတယ်ရော share စမောဘာတွေရှိလဲချင်းကြည့်ရှာไฉนရော share စမောစားနေနေပေးပါနေနေပေါ်တယ်တဲ့အဲဆိုစားနေနေပေးအပေးသည်ချင်းကဲစားနေနေဆိုတော့နေနေဆိုတဲ့ဒီပမာဏကိုအရှိမထားမယ်အဲကြောင့်ဣတံယံချင်းကဲဣတံယံစားနေနေပေးပါနေနေပေါ်တယ်နေနေရုပ်တန်ပေါ်သည်တန်ရုပ်တန်တန်အကယ်၍နေနေတင်ဖူးနေကြဣတံသုံးချင်တယ်ဆိုလို့ရှင်ဣတံကြတော့adjective တို့ဟွာတို့ရဲ့အနောက်မှာထားရမယ်အဲ့ဆိုတန့်ဤတန်လို့ပြောရမယ်ဤတန်တန့်လို့မပြောရအောင်เนาะအရှိမထားချင်တယ်ဆိုရုပ်တန်လို့ပြောရမယ်ရုပ်တန်ဆိုတာလဲနည်းနည်းဆိုတဲ့အဓိပ္ပာယ်တက်ရောက်ပါတယ်เนาะအဲ့ကြောင့်ချင်းကဲဤတန်ယံရုပ်တန်တန့်ချင်းကဲဤတန်ယံတန့်ဤတန်နံပါတ်3ဟင်းရီအားစားငံတယ်တဲ့ခဏပြင်ပေးပါတဲ့အဲ့ဆိုဟင်းရီထောင်စားငံတယ်ဟန်ရှန်အရန်ငံတယ်ပေါ့နော်အဲ့ဆိုပြင်းသည်ဆိုတဲ့စကားလုံးကကိုက်လို့ခေါ်ပါတယ်ကိုအိုက်ကိုက်ကိုက်ရှာကိုက်ရှာထောင်ဟန်ရှန်စားရှော့ထဲပါအချိုးမုံကတော့မထဲ့ဘူးဆိုစားရန်ရှော့ထဲဆောက်ဤတယ်နော်နဲနဲရှော့ထဲရှော့တာနဲ့နဲတာနဲ့ရှောက်ပဲနော်အဲ့ကြောင့်ရှောက်ဤတယ်နဲနဲရှော့ပါအချိုးမုံမထဲ့ဘူးဆိုတော့မထဲ့ဘူးဆိုတဲ့ကရိယာအရင်ပြောမယ်ဘိုဖောက်အချိုမုံဆိုတာအစ်စ်ပေါ့နော်ဝေကျင်းဘူဖန်ဝေကျင်းဘူဖန်ဝေကျင်းရန်ရှောင်一点ဘူဖန်ဝေကျင်းနံပါတ်5ကျုံမွေကြော်လဲရတယ်ကျုပ်ပြုတ်လဲရတယ်ဒါဆိုစားတာပေါ့အကြောင်းချစ်ကျုံမွေကြော်ကိုတရုတ်လိုက6ကြီးတန်းလို့ပြောတယ်6ဆိုတာကရှိသမျှဟင်းနေပါလေကြော်တာချက်တာရဲ့ခြုံပြီးတော့ပြောတဲ့စကားလုံးလေးပေါ့နော်ဒါပေမဲ့ဒီမှာမွေကြော်ကိုကြာသူက6လို့ပြောရတယ်ချစ်6ကြီးတန်းလဲရတယ်လဲရရသည်ခရီးရခရီးကျုပ်ပြုတ်ကြတော့ကျူကြီးတန်းလို့ပြောရတယ်ကျူဆိုတာကသူကရေနဲ့ပြုတ်သည်ဆိုတဲ့မျိုးအမှားကိုတုံးတာပေါ့နော်ဥမာကျူဖောင်းပြမြက်ခေါဆွဲထုပ်ကိုပြုတ်တယ်เนาะအဲ့ဆိုကျူကျူကြီးတန်း也可以勒呀的吃炒鸡蛋也可以煮鸡蛋也可以喏 ,number 6, 阿三不退呢就喏阿三不杀不的骂呢别退的放别放你妈家里辣的路阿三辣椒路来标的辣椒叫做把撇多少来说没有低做了撇多少辣椒别放辣椒没有低没退吧呢阿三辣椒阿三辣的路来标路呀的喏都都没有低洗没平没有低洗没撇撇不喏阿三辣的ကျွန်တော်အဆက်မစားနိုင်ဘူးเนาะအဲ့ဆိုမစားနိုင်တာ不能吃啊အရှိမထားမယ်ပြီးတော့အဆက်辣的เนาะ我不能吃辣的别放辣椒我不能吃辣的别放辣的我不能吃辣的好比နံပါတ်9မြန်မာဟင်းအရသာချင်တာများတယ်ချိုတာနည်းတယ်တဲ့အဲ့ဆိုမြန်မာဟင်းမြန်တဲ့菜အရသာ的味道
欠的酸的苗的多，酸的多，臭辣的嘞甜的少，喏，酸的多，甜的少。不是我们垃圾不难多比啊，不是往下，买垃圾不新鲜，虾不新鲜，难多比已经臭了啊，已经呢热说撇比多的你他的苦表了不喏，啊说已经。臭了啊，他已经回去了，都变大鼻喏。啊说已经臭了啊。后边那个哥，第三页哎呀的，阳光来的，第三页就这点片没，他们苗多片个都有嘛，这内那表的程度也没说我个变太累死的，啊讲加出来太来的，加个硬来好的，三的三的三页，三来好的，啊讲这家店喏，也哎呀的的味道，阳光来很好。这家店的味道很好，这家店的味道很好。然后他我读的中用的长鼻吧，啊，特别啊，特说了个什么在，慢慢弥补说罗星再见，老妈对面啊，老特对面路标了，爱讲在，啊，老妈请啊，不必了，南昌路高人是个龙，请再给特别吧，读的中说了，的中说了没说我过音标啊没喏，爱讲一双筷子，他没说我马工的米单喏，用的长，的长讲一把路东亚的，用叫做勺子。请再给一双筷子，一把勺子，喏。Number 十的，今天我准备再打沙吧。他说，今天我准备我请客，今天我请客，再打沙做了表的本身，随便录表的，随便吃，再打，喏。哦，喜欢的、爱的呢，我专门表过的，随便。我爸妈过啊哩。哦，阿泰山的山嘛，老老的，爱在哪耶？哦，随便看，哦，亚嘞，身边都落几把，再打几把，阿说随便，说的是个农历年冬的喏，随便吃，然后嘛，跟瑞亚里有来没？后边那不是那个火山耶，打给啊，南美鸡嘞嘞嘛，火山是哪个店？的打给个叫烤肉路口嘞，烤出来个点的喏，烤肉，人南美鸡嘞是很有名。南美基地苏拉嘎叫做多有名路口嘞，有名苏拉南美个名字啊，是的个有啊，是吧？有名南美基地，喏，就那我透背吧，绵绵肉吧，请给我打包透背吧，喏，给我打包，请打包，表情那样嘞，给我们贴钱，喏，请快一点，奶奶绵绵肉吧，请快快做了，我们表，喏，啊，绵绵表嘞，快快个，这个这又是干嘛？都难奶嘞。快一点，快一点！阿老伯表里是的，喏，阿讲，请快一点，绵绵老伯吧，请快一点，好比喏，好比你正看哩，我哩电脑要用挂个老师一屁股那么长的呢，挂个一言老子比较麻皮溜带起来吧，喏。那不这个，电脑啥子呀？伢嘞嘞，阿说电脑这里啥子呀？吃的东西伢嘞多，这里吃的东西多。棉麻那面子阿啥啥瑞是的，阿说是的有，喏，棉麻那面子缅甸有名的阿啥阿啥食物都标起来呀嘞，吃的都标起来呀嘞，喏，有缅甸有名的吃的。吃的东西，阿路标签嘞，哑巴嘞喏。那边呢，得有很细啦，细的，阿言标没有，得有很中国菜嘛，没啥白路亚么啦，路亚的巴拉言都阿个瑞亚也是嘛，听阿没阿讲，可以，没啥的啊，介绍。给的呀，给可以介绍给吗？那时候的没事的嘛，这不说路线，挂个 line 宝马哩，和 dictionary 里呢下来，没事的不露表嘞，啊，但出个不露嘞，啥的，一类路说不露一类，俺们屋里挂个奶奶做啥比自己吧，喏，那不多啊，叫罗，我一些在的嘞，很热个嘞，我真是很热，妈咪嘞，啊，说罗。solo channel 里，的确是个老内做了，酷耶的，开的嘛 solo 型 ，A P P 里啊嘞，咩 solo 型嘞，应该呢都有做了哩，蛮那个咩嘞，不喏，一路 solo 里过啊，一路里里下路也罢嘞，都咩呗，阿么过呢，过阿个阿个比过阿个录音播也罢嘞。
好比那么多啊哩，我爱吃菜的，咸鱼啊，青菜咸鱼嘛没的。他说我喜欢辣的，我爱喏喜欢的嘛他没，我喜欢辣的，咸鱼汤，我青菜咸鱼嘛没，说妈的，我的家庭嘛太没。阿拉叫了妈的，说得有得有嘛讲，这个这个妈的呀，点点菜说咸嘛啦，阿里天嘛我们叫路来表路呀嘞，烤的不喏，阿叫汤点。我青色鲜鱼，阿说青的酸，色的辣，酸辣鱼汤都标嘞，喏，顶下我叫了顶下立马听没，酸辣鱼汤，汤点酸辣鱼汤，那不哩，阿达的不会，不中的不会，阿月的不会，鲜鱼的不会，马 BB， 阿说马的点，他说马听没 ，BB 说点了，点了。一个肉呢来标路亚嘞，那都不会的不会有嘞。一个肉，不中的不会，一个虾，哎呀的不会，一个菜，一个蔬菜都来标路亚嘞，哎呀，够滴滴答答标钱银不？喏，黑夜的不会，一个汤，哎，捞啦，够吗？啊，够是啦，捞的够吗？那边啊。就那比亚嘛到达不，哎，别人亚比的，我嘛到达不，啊，谁嘛他们不会喝比亚啤酒，我不会喝啤酒，喏，别人亚比给啊谁嘛他，比如嘛，哎，有只饮料不喏，给饮料，饮就可以，给饮料就可以，我不会喝啤酒，给饮料就可以。Number 巧，今天啊，没接不误嘞，看那边边边吧。这个菜没接的，不熟，十二熟路口了，没接不，不熟，改一下，那边边吧，看那边边吧，改一下，悠悠闲闲呗，喏，改一下，咱们不应该改出来六地啊没喏。Number 空，先比比的，他说结账了，嗯，我已经买单了，结账了，然后靠嘛邻居吧，然后得靠下一次，你。请你再请他，哎，你再请嘛，你再请，结账了，下一次你再请，下一次你请客啊，请客，注意的，请的龙呢都那样嘞，请客都那样嘞，这顿漂亮也有钢杯吧，请给大蒜和，喏，大蒜跟。没有高胡椒粉，请给大蒜跟胡椒粉。那送的苦干，地马沙嘛啦，偷嘛啦，在这里吃，地马沙的，在这里吃，嘛啦嘛啦，点没铺人哦，阿勒嘛还是看没，在这里吃还是打包，在这里吃还是打包。